အားလုံးပဲမင်္ဂလာပါဗျာခொနဲ့သားများအားလုံးစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ရှိကြပါစေကျွန်တော်ဒီနေ့ပြောပေးကြလားမြည်သည်ခုနှစ်မှာမုံမွေနိုဝင်ဘာလ14ရက်နေ့မွေးသူတွေရဲ့ဘဝကံကြမ္မာအစိုးကောင်းနေတည်ရင်တည်တိုက်တဲ့အကြောင်းအရာတွေဘဝဖြတ်သန်းမှုပုံစံတွေကိုပြောပေးကြတာဖြစ်တယ်ဒီနေ့မွေးတဲ့သူတွေတော်တော်များများကအားလုံးထဲမှာနည်းနည်းထူးခြားမှုတွေတွေ့ရတယ်ဒီနေ့မွေးတဲ့သူတွေတော်တော်များများကအရန်အမောင်းနေထားရအရန်ကြီးမြင့်မားနေတာမျိုးမဟုတ်ဘူးအရန်ကြီးပုနေတာမျိုးတွေလည်းမဟုတ်ဘူးဟိုကြည်ပျော်ရှုပျော်ရှိတဲ့အရက်အမောင်းတော့ထူးခြားတဲ့ခန္ဓာကိုယ်အနေထားကိုပိုင်ဆိုင်နားတဲ့သူတွေအဖြစ်ကျွန်တော်တွေ့ရတယ်ဥပရိယုတ်တော်တော်များများကြည်ကောင်းကြတဲ့ရုပ်ကအစရာရုပ်လိုမျိုးပေါက်တဲ့လူမျိုးအဖြစ်ဒီနေ့မူတဲ့သူတွေကိုကျွန်တော်တို့တွေ့ရတယ်နားလည်အောင်ပြောခိုင်းပါဗျာရုပ်ချောတာမချောတာတဲ့နည်းနည်းတည်ကြည်တဲ့ခန့်ညားတဲ့ပုံနည်းနည်းပေါက်တယ်ဆိုတဲ့ပုံစံမျိုးဒီနေ့မူတဲ့သူတွေကိုတွေ့ရတယ်အဲနောက်ပြီးဒီနေ့မူတဲ့သူတွေကဟိုတော်တော်များများကိုကြည့်ရင်နည်းနည်းထူးဆန်းတယ်ဗျဘာလို့လဲတော့ပေါင်းသင်းဆက်ဆံရေးမှာတာမန်တိတ်မစုံဘူးလေလို့ဆိုတော့ဒီလိုစကားပြောကောင်းတယ်ပေါင်းသင်းဆက်ဆံရေးတော်တော်ပြည့်လေတာပဲလို့ထင်ရပေမဲ့မိမိရဲ့စိတ်မှာကတော့အာယုံအနောက်မခံဘူးလို့ကျွန်တော်မြင်တယ်ပေါ့နော်ဒီလူကဇရိုက်ကိုနဲ့မတိုက်ရင်တော်ပြီးမပေါင်းတော့ဘူးအလုရှုပ်တယ်ကွာကိုနဲ့မှမကြိုက်ပဲနဲ့ရောရောင်ပြီးတော့မလုတတ်ဘူးဟိုကွာအရမတောက်တတ်ဘူးဟောရက်ဆိုင်သွားမှာကွာမင်းလိုက်ထိုင်ပြီးပေါ့တေးကြတယ်မလိုက်ဘူးလုတ်ပါငါတို့ညဘက်ဂီတာသွားတိရအောင်မင်းလိုက်ခဲ့ပါကိုမဝါဒနာပါလုံးဝမလိုက်ဘူးအဲ့တော့သူများကိုလိုက်ရောညီထွေမနေဘူးကိုကိစ္စလည်းသူများကိုခေါ်လို့မလိုက်လို့ဟာမင်းမလိုက်ရကောင်းလားလို့အပြစ်မတင်ဘူးတတော်များများကကိုစီရိုက်နဲ့ကိုစီရိုက်နဲ့အံမဝင်တဲ့လူတွေကိုကိုဘွားတွေကဖယ်ထုတ်ထားတယ်ဘသူ့မှာလိုက်ရောညီထွေမပေါ့အချင်းကိုမခံဘူးပေါ့ဗျာဒါနဲ့ကပဲအာသာချက်မဟုတ်လို့လားမသိဘူးဒီလူတွေကတကူတော်အစွမ်းအစတွေမှာတိတ်တော်တယ်တကယ်လဲအောင်မြင်မှုတွေနဲ့ပြည့်နှက်အောင်စွမ်းဆောင်နိုင်တဲ့အနေအထားမျိုးတွေ့ရတယ်ဒီနေ့မွေးတဲ့သူတွေတတော်များများကအာသာချက်ကလူသိများအောင်လုံးလို့ရတယ်ဘဝမှာ celebrity တို့လိုတကယ် influencer တို့လိုလူတွေကိုစိုးမိုးလွှမ်းမိုးနိုင်တဲ့အနေအထားဖြစ်အောင်လုပ်လို့ရတယ်။ငယ်ရွယ်စဉ်ဘလူမှအသိအသိမသိသိတကယ်ကိုလုပ်ငန်းဝင်ဝင်တဲ့အချိန်နော်အသက်20နောက်ပိုင်းအသက်25နောက်ပိုင်းဒီဝင်းကျင်အသက်လူလက်ပိုင်းကာလတွေမှာတော်တော်များများကလူတွေကိုစိုးမိုးနိုင်တဲ့လုပ်ငန်းတွေနဲ့အောင်မြင်ကြတာကိုလည်းကျွန်တော်တို့ထူးထူးခြားခြားတွေ့ရတယ်။ပြီးတော့ဒီနေ့မွေးတဲ့သူတွေကိုကျွန်တော်သတိပေးလိုတာကအများအားကိုယ်နာမှာ2ယောက်3ယောက်တော့ရှိနေတဲ့ဗျ။ပေါင်းတဲ့မိတ်ဆွေကိုယ်နဲ့စိတ်သူသဘောသူရှိတဲ့လူမျိုးအဲ့လိုလူမျိုးတွေနဲ့လည်းခွဲထွက်မသွားအောင်လှုပ်ထားတဲ့နဲ့အဲ့လိုစိတ်သူသဘောသူရှိနေတဲ့လူတွေနဲ့အမြဲတမ်းပြောဆိုနေမယ်အမြဲတမ်းကျွန်တော်ထိတွေ့နေမှာညာရီတွေကလည်းပူတက်ပြီးတော့မမိအနေနဲ့ဘာလုပ်ရမယ်ဆိုတာပိုသိလာတယ်ဒါကြောင့်တယောက်တည်းစဉ်းစားပြီးလှုပ်တာတဲ့တကယ်ကိုကိုယ်နဲ့ဟိုစိတ်ကူးတူတဲ့လူတွေနဲ့ပေါင်းဆက်ပြီးတော့စဉ်းစားပြီးတော့အကောင့်တွေပေါ်တာမျိုးကဘဝမှာပိုပြီးအောင်မြင်တတ်တယ်ဒီနေ့မွေးတဲ့သူတော်တော်များများကတစ်ခါလေကြာရင်တစ်ခုခုကို crazy တိတ်ဖြစ်ကြတယ်လို့ကျွန်တော်မြင်တယ်ပေါ့နော်အချို့တွေကပြဟိုဆက်ဆက်ဒီဆက်ဆက်ဘယ်ဟာအောင်မှနှစ်နှစ်ကာကမရှိဘူးအချို့လူငယ်တွေမြင်မှုလိမ့်မယ်ဘာအောင်မှနှစ်နှစ်ကာကမရှိဘူးအကုန်လုံးတော့ဟိုဝဲတိကျင်လို့ဒါပဲဝါသနာပါတယ်လို့အဲ့လိုဖြစ်ဘူးလိမ့်မယ်ဒီနေ့မွေးတဲ့သူတွေကတကယ်ကိုလူငယ်ဘဝတွေကနော်လူငယ်ဘဝဆိုတာပြဟိုကိုယ်တိုင်းဆယ်နှစ်လောက်တည်းကငါဘာလို့ချင်နေဆိုတာကိုတမ်းမြင်တယ်ငါဒါလုံးရင်တော့အောင်မြင်နိုင်တယ်ဒါဒီလုတ်ကိုတော့ငါလုံးရင်တော့စိတ်ချမ်းသာမယ်စသဖြင့်ပေါ့နော်ဒီလိုမျိုးမြင်တယ်အဲ့လိုဖြစ်တဲ့အတွက်အလုပ်တွေနဲ့ပတ်သက်ရင်ကျွန်တော်တို့ကသူအောင်စိုက်တာကိုငငယ်တဲကအဲ့နဲ့ပတ်သက်တဲ့ကိစ္စတွေကိုဖြည့်စည်တယ်လေ့လာတယ်သင်ယူတယ်ဒါကြောင့်ပဲဒီနေ့မွေးတဲ့သူတွေကတကယ်ကိုပညာရက်နဲ့ professional ကြကြရက်တည်သွားနိုင်တာကျွန်တော်တို့တွေ့ရတယ်ဒါကလည်းတော်တော်လေးအားရစရာကောင်းတဲ့အချက်ဖြစ်တယ်ဒီဘက်ခေတ် ID လိုမျိုးကိစ္စတွေစိတ်ဝင်စားတယ်ခေါင်းစားတဲ့ဟာတွေအနုစိတ်အသေးသေးလောက်ကားတဲ့ဟာတွေတွေးရတဲ့ဟာတွေအဲ့နယ်ပယ်ဒီမှာတိတ်အောင်မြင်ကြတာများတာဖြစ်တဲ့အတွက်ဒီဘက်က ID လုပ်ငန်းတွေပရိုဂရမ်ရေးတာမျိုးတွေလူမျိုးအလုပ်တွေနဲ့ဆိုရင်တိတ်တင့်တော်တဲ့လူတွေအဖြစ်ကျွန်တော်တို့ဒီနေ့မွေးတဲ့သူတွေကိုတွေးရတယ်ယာရုအာနာတွေကိုတိတ်စိတ်ဝင်စားဖို့ဒါပေမဲ့လုတ်ပိုင်ခွင့်ကိုတော့စိတ်ဝင်စားတယ်ယာရုခေါင်းစဉ်မတက်နဲ့ရတယ်ဒါတွေဒီနေရာလေးမှာတော့ကျွန်တော်လုတ်ပိုင်ခွင့်ပေးဆိုတဲ့လူမျိုးတွေဖြစ်ကြတယ်ဒါကြောင့်လုပ်ငန်းဝင်နယ်ပယ်ဒီမှာကိုနဲ့တဟားစားတာဖြစ်တဲ့လုပ်ငန်းရှင်နဲ့တွေ့တယ်ဆိုရင်ကိုလည်းတဟုံလို့အောင်မြင်သွားလို့လုပ်ငန်းရှင်လည်းအလွန်တိုးတက်တာတွေ့ရတယ်။ဒါလေးကကို့အတွက်အားသာချက်ရှိတယ်။တခုတတိထားမှာကို့ကလိန်ကိစ္စကိုသိမရှုပ်တတ်ဘူးဗျ။လိန်ကိစ္စမရှုပ်တတ်တော့တကယ်ကိုသိတယ်မလား။ကို့ကိုသွေးဆောင်ဖျားယောင်းခြင်းနဲ့လူနဲ့တွေ့သွားရင်ကို့ဘာမှမသိဘဲနဲ့ပါသွားနိုင်တယ်။ဒါကြောင့်အချို့ကိစ္စတွေမှာလည်းနည်းနည်းတတိနဲ့ရှင်ပြီးအခြေအနေအိမ်တော်ကြီးမှာဆုံးဖြတ်ပါလို့ကျွန်တော်ပြောလိုပါတယ်။အခြေအနေအိမ်တော်ကြီးညံ့နေတယ်လို့ဆိုလိုတာတော့မဟုတ်ဘူး။ဒီလိုမျိုးဖြစ်တတ်တယ်ဆိုတာပြောတာပြီးတော့ကျမ်းမာရေးအနေနဲ့ဒီနေ့မူတဲ့သူတွေကတော်တော်ကောင်းတယ်ဗျထူထောင်ထောင်မဲ့တိတ်ညံ့နေတာမျိုးမရှိဘူးဒါမဲ့ကျမ်းမာရေးအရန်ကောင်းနေတယ်ဆိုတော့လေအသက်40 50လောက်ကြာရင်အဲ့ဒီကောင်းနေတဲ့ဟာတွေအားလုံးကအဲ့ဒီချိန်ကျမှပြန်ဆုဖြစ်တာပဲ
ခေါင်းနဲ့တက်မရတဲ့ယောဂတွေပေါ့နော်ခေါင်းကို6လောက်ကပဲနာတယ်လို့ခေါင်းပဲကိုက်တယ်လို့ယောဂရှာတော့လည်းမတွေ့ဆိုတဲ့ဟာမျိုးတွေတိတ်ဖြစ်တတ်တယ်ကျန်တာတွေတော့အရင်ညံ့နေတာမျိုးတော့မရှိဘူးအဲငယ်ရွယ်စဉ်ကျမကြီးကောင်းနေတော့နည်းနည်းအသက်ကြီးပိုင်းသတိထားလိမ့်မယ်ဆိုတဲ့အနေအထားမျိုးတော့ကျွန်တော်တို့ဒါမမေ့တာသိဘူးပေါ့ဗျာအဲ့တော့ဒီနေ့အတွက်အကျိုးပေးကဏ္ဍကဒီနေ့ဝိတုစီအတွက်အကျိုးပေးကဏ္ဍက13ခွန်ဗျာအကျိုးပေးအရောင်ကကြီးနေရောတနခါရောအဝါရောဖြော့ဖြော့လေးတွေကအကျိုးပေးတဲ့အရောင်ဖြစ်ကျွန်တော်တို့တွေ့ရတယ်ဒီနေ့မှာအောင်မြင်ကြော်ကြားလူတွေကဘယ်လိုရှိလဲတဲ့ဝေလမင်းသားချားရှိတယ်မင်းသမီးအိုကာခရလန်ကိုရှိတယ်လူလူမျိုးတွေကအောင်မြင်ကြော်ကြားရတဲ့သူတွေဖြစ်တွေ့ရတယ်နိုဝင်ဘာလ14ရက်နေ့မျိုးတဲ့သူတွေအားလုံးပျော်ရွှင်တဲ့အောင်မြင်တဲ့တိုးတက်ကြီးဝတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေ